အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC Computer Online တင်နေရမည်ကျေးဇူးပါတယ်ကျွန်တော်ဒီတခါမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ PowerPoint ကိုPowerPoint မှာကျွန်တော်တို့က slide show တွေလုပ်တယ်အဲ့ slide show တွေမှာကျွန်တော်တို့ကဒီ hyperlink ချိန်ထားတာပေါ့နော်အဲ့ hyperlink ချိန်ထားပြီးတော့အခြားကွန်ပျူတာတွေမှာကျွန်တော်တို့သွားပြီးတော့အသုံးပြုတဲ့အခါမှာအလွယ်တကူနဲ့ကျွန်တော်တို့အသုံးပြုလို့ရအောင်ပြုလုပ်တဲ့နည်းကိုမျှဝေပေးသွားမှာဖြစ်ပါတယ်Okay အဲ့ဒါဆိုရင်ကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ကျွန်တော်ဒီတိုင်းဗီဒီယိုတစ်တွေကိုကြည့်ချင်တယ်ဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာ Okay အဲ့ဒါဆိုရင်ကျွန်တော်ဒီဗီဒီယိုစလိုက်အောင်ပါနော် Okay အဲ့တော့ကျွန်တော်တို့ကပထမဆုံးဒီမှာ slide တဲ့ဒီနောက်တစ်ခုယူလိုက်မယ်ပေါ့ဗျာနော် new slide ကိုယူမယ်ဆိုတော့ကျွန်တော်ဒီနေရာမှာ blank ကိုယူလိုက် blank ကိုယူပြီးတဲ့အခါကျလို့ရှိရင်ကျွန်တော်တို့ကဒီမှာဘယ်လိုတွေလုပ်တယ်လဲလို့ဆိုလို့ရှိရင် PowerPoint ကိုအခြေခံပြီးတော့ကျွန်တော်တို့ကmeeting တွေဘာတွေလုပ်တဲ့အခါမျိုးပေါ့နော် meeting တွေဘာတွေလုပ်တယ်ဆိုလို့ရှိရင် company အစည်းအဝေးတွေဘာတွေလုပ်တယ်ဆိုရင် PowerPoint ကိုအသုံးပြုပြီးလုပ်တာရှိတယ်အဲ့ဒီထဲမှာကျွန်တော်တို့ကဒီထဲမှာဒီပုံလေးခုခုပေါ့နော်ဒီထဲမှာကျွန်တော်တို့က link တစ်ခုကိုချိန်လိုက်တယ်အဲ့ link ချိန်ပြီးသွားတဲ့အခါကျရင်အဲ့ဒီ link ရပြီးတော့မှတစ်ဆင့်ကျွန်တော်တို့ကဟိုဟာတွေချိန်တာ Excel တွေနဲ့ချိန်တာတွေရှိတယ်ဒါမှမဟုတ် Microsoft Word တွေချိန်တာရှိတယ်ဒါမှမဟုတ်ကျွန်တော်တို့ကဒီအခြားဓာတ်ပုံတွေပါတွေမျိုးပေါ့နော်အဲ့လိုမျိုးချိတ်ဆက်တဲ့အခါကျလို့ဆိုလို့ရှိရင်ဒီကွန်ပျူတာထဲမှာဒီ laptop ခုလောဆက်ဆက်ကျွန်တော်ကဒီ laptop ထဲမှာသုံးထားတယ်ဆိုရင်ဒီ laptop နဲ့ပဲကျွန်တော်တို့ကလုပ်လို့ရမှာဖြစ်ပါတယ်ဒါပေမဲ့အခြားဒီ file ကိုကျွန်တော်တို့ကကူးသွားလိုက်တယ်ကူးသွားပြီးတော့အခြား laptop တွေမှာသွားပြီးအသုံးပြုတဲ့အခါကျရင်ဒီကပြီးတော့ကျွန်တော်တို့က link တွေကတော့ပါသွားတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီမှာချိတ်ဆက်ထားတဲ့ link တွေကကျတော့ကွန်ပျူတာထဲမှာရှိသလိုမျိုးအခြားကွန်ပျူတာထဲမှာမရှိတဲ့အခါကျတော့ link တွေကျွန်တော်တို့အသုံးပြုလို့မရဘူးသုံးလို့မရတော့ဘူးပေါ့နော်အဲ့ဒီပြဿနာတွေဖြစ်တတ်ပါအဲ့လိုဖြစ်လာတဲ့အခါကျလို့ရှိရင်အဲ့လိုပြဿနာမျိုးမဖြစ်အောင်ပေါ့နော်ကျွန်တော်တို့ကဒီထဲကကိုလိုချင်တဲ့ folder လေးကိုစတစ်ထဲမှာကူသွားလိုက်တယ်ကူပြီးတော့အခြားကွန်ပျူတာမှာဘယ်ကွန်ပျူတာမျိုးမှာမဆိုကျွန်တော်တို့ကအသုံးပြုပြီးတော့ဒီ presentation လုပ်လို့ရပါတော့เนาะအဲ့ဒီနည်းကိုကျွန်တော်မျှဝေပေးမှာပါအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကလောလောဆယ်ဆယ်မှာဓာတ်ပုံတစ်ခုခုပေါ့နော်ဒီမှာကျွန်တော် slide တစ်ခုယူလိုက်တယ်ယူပြီးသွားရင်ဓာတ်ပုံကိုထည့်ရင်လည်းထည့်မထည့်ဘူးဆိုရင်ကျွန်တော်ဒီနေရာမှာကျွန်တော်က shape တစ်ခုခုကိုသုံးလိုက်မယ်နော်ဒီဝိုင်းပုံစံ shape ကလေးကိုကျွန်တော်တို့သုံးလိုက်ဒီပုံစံလေးပေါ့နော် shape ကလေးတစ်ခုသုံးမယ်နောက်ကျွန်တော်တို့ဒီဘက်မှာနောက်တဲ့ shape လေးတစ်ခုထည့်ယူလိုက်မယ်နော်ဒီတစ်ခါတော့ကျွန်တော်က 3D ကန်ပုံစံ shape ကလေးကိုယူလိုက် Okay အဲ့ဆိုရင်ကျွန်တော်တို့ဒီ shape ကလေးနှစ်ခုပေါ့နော်ဒီ shape ကလေးတွေကိုကျွန်တော်တို့ကဘယ်လိုလုပ်မလဲလို့ဆိုလို့ရှိရင် Okay နော်ဒီ shape ကလေးတွေမှာကျွန်တော်တို့က link ကိုထည့်မှာဖြစ်ပါတယ်ဒီ shape ကလေးတွေထဲမှာကျွန်တော်တို့က hyperlink ကိုထည့်ပြီးအသုံးပြုမှာဖြစ်ပါတယ်အဲ့တော့ hyperlink သုံးပြီဆိုရင်ကျွန်တော်တို့ insert tab တွေကိုပြန်သွားနိုင်မယ် insert tab တွေကမှာကျွန်တော်တို့ link group တွေကမှာကျွန်တော်တို့ link ဆိုတဲ့အောင်နှိပ်ပေးရမှာဖြစ်ပါတယ်သူရဲ့ shortcut key ကကျတော့ကျွန်တော်တို့ control နဲ့ key နဲ့ကိုတွဲနေရမှာဖြစ်ပါတယ်အဲ့တော့ဒီမှာတစ်ချက်နှိပ်လိုက်မှာပေါ့ဗျာနော်အဲ့တဲ့အခါကြာလို့ရှိရင်လောလောဆယ်ဆယ်မှာတော့သူကဒီ PowerPoint အချင်းချင်းပဲကျွန်တော်တို့ဒီမှာချိန်ဖို့ကျွန်တော်တို့ကဝင်ထားတာပထမဝင်ထားတဲ့ဟာပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်က PowerPoint အချင်းချင်းချိန်ချင်လဲချိန်တာမဟုတ်လို့ရှိရင်အခြားတစ်ခုခုနဲ့ချိန်ချင်လဲဒီမှာသွားရွေးလို့ရတယ်လောလောဆယ်ဆယ်မှာတော့ကျွန်တော်က PowerPoint file တစ်ခုခုနဲ့ချိန်လိုက်မယ်ပေါ့နော်ဒီပုံလေးကိုနှိပ်လိုက်တဲ့အခါကျရင်ကျွန်တော်တို့က mock training ဆိုတဲ့ PowerPoint ဖိုင်ရပွင့်လာဖို့အတွက်ကျွန်တော်တို့ဒီမှာ link ချိန်မှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားတဲ့အခါကျရင် okay ကိုပေးလိုက်မယ်ဒါကတော့ link နဲ့ပတ်သက်တဲ့သင်ခန်းစာသိတဲ့တင်ထားပြီးသားရှိရနော်ဒီမှာသွားထားလိုက်တဲ့အခါကျရင်ကျွန်တော်ဒီမှာ link ရှိနေပြီဆိုတော့သူပြနေတာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကိုကျွန်တော်ထပ်ပြီးတော့ link ချိန်ကြအောင်နောက်တစ်ခုကကြတော့ကျွန်တော်ဒီနေရာမှာပြန်ပြီးတော့ပြန်ရွေးလိုက်ဒီတွေကပြီးတော့မှကျွန်တော်တို့ဘာကိုသွားရွေးမလဲလို့ဆိုတော့ဓာတ်ပုံတစ်ခုခုရွေးလိုက်မယ်ပေါ့ဗျာနော်ဒီ pixelless ဆိုတဲ့ file နဲ့ရပြီးတော့မှပဲဓမ္မကျတော့ဓာတ်ပုံကမထင်ရှားဘူးဗျာနော်ဓာတ်ပုံမထင်ရှားဘူးဆိုတော့ကျွန်တော်တို့နောက်ပြန်ထွက်လိုက် Excel file တစ်ခုကိုကျွန်တော်တို့ရှာလိုက်မယ်နော် Excel file နဲ့ရမှာကျွန်တော်တို့ကဒီနေရာမှာapp picture ဆိုတဲ့ဒီ file ကိုကျွန်တော်တို့ချိန်လိုက်နော်နှစ်ခုပေါ့ဒါဆိုကျွန်တော်တို့က link ဖြစ်သွားပြီဖြစ်ပါတယ်အဲ့တော့ဒီ link တွေကိုကျွန်တော်တို့ကနှိပ်ပြီးဖွင့်တဲ့အခါမှာဘယ်လိုတွေဖွင့်လို့ရတယ်လို့ဆိုရင် slide show ပြတဲ့အခါမှာလည်းဖွင့်လို့ရတယ်ဒီနေရာမှာ slide show ကိုနှိပ်လိုက်တဲ့အခါကျရင်ဒီမှာလက်ပုံစံလေးဖြစ်တယ်ဆိုရင်ဒါကကျွန်တော်တို့ link ကိုနှိပ်လို့ရပြီဖြစ်ပါတယ်သူ့ဘက်မှာနှိပ်လိုက်ရင်ကျွန်တော်တို့ခုနလိုချင်တဲ့ file ဖွင့်သွားမှာပေါ့နော်ဒီမှာနှိပ်လိုက်လို့ရှိရင်လည်းကျွန်တော်ခုနလိုချင်တဲ့ file ဖွင့်သွားမှာဖြစ်ပါတယ်ဒီမှာလက်ပုံစံလေးဖြစ်သွားပြီပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်ဒီ IME ဓာတ်ရိုက်တန်းဖွင့်နေတယ်ဆိုရင် keyboard ကပြီးကျွန်တော်တို့က control key ကိုပြီးတော့ mouse နဲ့ click တစ်ချက်ပေးရမှာဖြစ်ပါတယ်အဲ့တော့ control နဲ့ click ကိုနှိပ်လိုက်တဲ့အခါကျရင်ကျွန်တော်လိုချင်တဲ့ file ကဒီမှာဖွင့်လာမှာဖြစ်ပါတယ်ဒါဆိုကျွန်တော်ကဒီအောက်ထဲမှာဒါနှစ် file ဖြစ်သွားတော့တွေ့ရပါဦးဗျာနော်ဒီမှာနှစ် file ဖြစ်သွားတယ်နောက်တစ်ခုကကျတော့ဒါကကျတော့သူကကျွန်တော်တို့ခုန Excel file နဲ့ချိတ်ဆက်ထားတာပေါ့နော်သူ့ဘက်မှာကျွန်တော်တို့က control နဲ့ mouse နဲ့နှိပ်လိုက်တဲ့အခါကျရင် Excel file ဖွင့်လာမှာဖြစ်ပါတယ်โอเคပါနော်ဒါဆိုကျွန်တော်လိုချင်တဲ့ Excel file ကဒီမှာချိတ်ဆက်ပြီးဖွင့်လာမှာဖြစ်ပါတယ်အဲ့လိုမျိုးကျွန်တော်တို့က link တွေချိတ်ဆက်ထားတဲ့ဟာတွေကိုအခြားကွန်ပျူတာမှာသွားဖွင့်တဲ့အခါကျရင်ခုနကျွန်တော်တို့ဖွင့်လိုက်တဲ့လို file တွေက
ပွင့်လာမှာမဟုတ်အဲ့ဒါမပွင့်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကခြားကွန်ပျူတာမှာဖွင့်လို့ရအောင်ဘယ်လိုလုပ်ရမလဲဆိုရင်ဒီ file ကိုကျွန်တော်တို့ကအရင်ဆုံး save တဲ့နေရာမှာအရေးကြီးတယ်ပေါ့ဗျာနော်တာမန်ပုံစံတိုင်း save တာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကသူ့ကိုပုံစံတစ်မျိုးနဲ့ export လုပ်ပြီးတော့ save ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ file ထဲကိုသွားလိုက်နောက် file ထဲရပြီးတော့မှကျွန်တော်ဒီနေရာမှာ export ဆိုတာရှိတယ် export ဆိုတာကိုနှိပ်ပါ export ကိုနှိပ်ပြီးသွားတဲ့အခါကျကျွန်တော်ဒီနေရာမှာ package presentation for CD ဆိုတဲ့နေရာမှာတစ်ချက်နှိပ်လိုက်အဲ့မှနှိပ်လိုက်တဲ့အခါကျရင်အခုလိုကျွန်တော် CD ချက်ပုံစံတွေနဲ့ package for CD ဆိုတာကိုတွေ့ရမှာဖြစ်ပါအဲ့မှတစ်ချက်နှိပ်လိုက်နှိပ်လိုက်ပြီးတဲ့အခါကျကျွန်တော်တို့ကဒီမှာ copy to CD ဆိုရင်တော့ကျွန်တော်က CD ချက်တွေကိုဒါတန်းပြီးတော့သွားတာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကအခုလောလောဆယ်ဆယ်မှာ folder တစ်ခုအနေနဲ့တည်ဆောက်မယ်ပြီးတော့မှအဲ့ဒီ folder ကိုကျွန်တော်တို့ကကျွန်တော်တို့ကူးထည့်ခြင်းနဲ့စတစ်ထဲကိုကူးထည့်မှာပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့က copy to folder ဆိုတာကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့လိုနှိပ်လိုက်တဲ့အခါကျရင်ကျွန်တော်ဒီနေရာမှာတော့ လောလောဆယ်ဆယ်မှာ presentation CD ဆိုပြီးသူက folder name ကိုပေးထားတယ်ဒါလည်းကိုပါကိုကြိုက်နေတဲ့နာမည်ကိုဒီနေရာမှာသွားပြီးတော့ကိုကြိုက်သလိုပြန်ပေးလို့ရတယ်နောက်ဒီအောက်က location မှာ location ကတော့လောလောဆယ်ဆယ်မှာဒါ window ကမ်းမှာရှိနေတဲ့ကျွန်တော်တို့ C ကမ်းပြီးတော့ user also အဲ့ဒီနေရာမှာကျွန်တော်က document ဆိုတဲ့ဒီ location ကိုသွားမှာဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ကိုပါကိုကြိုက်နေတဲ့ location ကိုပေးခြင်းနဲ့ဆိုဒီဘက်ကကျွန်တော်တို့ browse ဆိုတဲ့ထဲကိုနှိပ်ပါOkay အဲ့ဒါမျိုးနေပြီးသွားတဲ့အခါကျရင်ကျွန်တော်ဒီထဲမှာကိုထားခြင်းတဲ့နေရာပေါ့နော်ဒီမှာတော့ကျွန်တော်ကအလွယ်ကူဆုံးဖြစ်အောင်ဆိုပြီးဒီ desktop မှာသွားထားလိုက်နော် desktop မှာထားပြီးသွားရင်ကျွန်တော် select ဆိုတာပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ desktop ကိုသူ location ပေးသွားမှာဖြစ်ပါတယ်။ဘာမို့ကိုကဒီကန်ထဲမှာထားခြင်းနဲ့ဆိုတဲ့ဒီကန်ထဲပေါ့ဗျာနော်ကိုထားခြင်းတဲ့နေရာကိုကျွန်တော်ဒီနေရာမှာ location ပေးပြီးရင် okay ဆိုတာကိုပေးလိုက် okay လို့ပေးပြီးသွားတဲ့အခါကျရင်စိတ်မလားမစိတ်ဘူးလားသူကမေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီနေရာမှာ yes ဆိုတာကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့တော့သူကဒီနေရာမှာဒီသူသွားနေတာပေါ့နော်အဲ့ဒါကိုတော့ကျွန်တော်ကအချိန်ခဏလေးပေးပြီးစောင့်ပေးရမှာဖြစ်ပါတယ်โอเคပေါ့နော်ဒါဆိုရင်ကျွန်တော်ကဒီဘိုင်ကိုပိတ်ချလိုက်လို့ရတယ်နော်ပိတ်ချလိုက်ပြီးတော့သူကဒီမှာဒီရောက်နေတာ desktop ပေါ်မှာသူရောက်နေပြီဖြစ်ပါတယ်နော်ဒီ folder လေးနဲ့အဲ့တော့သူ့ကိုကျွန်တော်တို့ပြန်ပြီးတော့ပိတ်လိုက်မယ်ဒါတွေကိုကျွန်တော်တို့ပိတ်လိုက်လို့ရပြီဖြစ်ပါတယ်ပိတ်ဒီမှာ minimize လုပ်ထားလိုက်နော်ဒီမှာဆိုရင်ကျွန်တော်က presentation ဆိုပြီးတော့ desktop ပေါ်မှာ folder တစ်ခုရောက်နေမှာဖြစ်ပါတယ်အဲ့တော့သူ့ကိုဖွင့်လိုက်တဲ့အခါကျရင်ကျွန်တော်တို့ဒီမှာအခုလိုပုံစံမျိုးနဲ့မြင်တွေ့ရမှာဖြစ်ပါတယ်ကျွန်တော် view လေးရပြီးတော့လာ icon ကိုပြောင်းလိုက်နော်ဒါဆိုရင်သူကအခုလိုပုံစံမျိုးနဲ့မြင်ရမယ်ပထမကျွန်တော်တို့ဒီမှာအကုန်လုံးလိုချင်တဲ့ file ပုံစံတွေပေါ့နော်ဒါကတော့သူကမူရင်း file ဖြစ်ပါတယ် PC ဒီ computer online ဆိုတာကျွန်တော်မူရင်း file အဲ့ဒီမှာ mouse training ဆိုတာကျွန်တော်ကဒါ link ချိတ်ထားတဲ့ file ဖြစ်တယ်နောက်ဒီဘက်ကကျတော့ app picture တို့ဘာတို့ကကျတော့ကျွန်တော်ဒါ excel file ပေါ့နော် link ချိတ်ထားတဲ့ file တွေကဒီဘက်မှာရှိနေတာဖြစ်ပါတယ်ဒါလေးတွေဒီထဲမှာသူပို့ပြီးတော့ပို့ပါလာတာပေါ့ဗျာနော်အဲ့တော့ဒါလေးကိုဒီ file လေးကိုကျွန်တော်တို့ကစတစ်နဲ့ကူးပါလိမ့်မယ်ကူးပြီးတော့အခြားကွန်ပျူတာတွေမှာသွားဖွင့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒါအလွယ်တကူနဲ့ဖွင့်လို့ရမှာဖြစ်ပါတယ်အဲ့တော့သူ့ကိုကျွန်တော်တို့ကဒီတိုင်းပဲ save လိုက်ပါဘောနော်โอเคအဲ့တော့ကျွန်တော်သူ့ကိုဒီမှာဖွင့်ပြန်ပြီးတော့ဖွင့်ကြည့်လိုက်မယ်တပတ်ကလေးနှိပ်ပြီးတော့ဖွင့်လိုက်တပတ်ကလေးနှိပ်ဖွင့်လိုက်တဲ့အခါကျကျွန်တော်တို့ခုနကဆေးထားတဲ့ပုံစံတိုင်းဒီမှာအကုန်လုံးပြန်ပါလာမှာဖြစ်တယ်ဒီမှာ link နေလေသူအကုန်လုံးပြန်ပြီးတော့ပါလာတာပေါ့နော်သူ့ကိုကျွန်တော်တို့ကဒီမှာ control နဲ့ click နဲ့နှိပ်ပြီးဖွင့်လိုက်လို့ရှိရင်ကျွန်တော်တို့ဖွင့်ကျင်တဲ့ file အလွယ်တကူနဲ့ဖွင့်လာမှာဖြစ်ပါတယ်โอเคအဲ့ဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ကျွန်တော်ဒီတိုင်းဗီဒီယိုတစ်တွေကိုကြည့်ချင်နေဆိုရင်တော့ဘေးကချက်ပေးကောင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာကျွန်တော် PC ကွန်ပျူတာ online training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998832121ခွန်တေကိုဆက်သွယ်စုံစမ်းမေးမြန်းနိုင်သလို Viber မိတ်ဆင်လည်းဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာFacebook page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ PC ကွန်ပျူတာ online training ဆိုတဲ့ page အမိတ်ဆင်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ